ကွဲစတယ်မော်နော်ကဲကွဲစတင်ကလေးပေးလို့လည်းလိုင်းအခြေလေးနဲ့ကုညီပေးတော့ပါမော်နော်ကဲကွဲစပါပြီကဘလူးစပေးပါ ကဘလူးစားပေးစားဝဲရော့ဒါအော်ပါဗျာအော်ပါဗျာကဘလူးစားတဲ့ပြေးပါရနော်ဒါအော်ပါဗျာရဆက်ပါတော့ဒါဘယ်လဲဟုတ်ပါဗျာသိချိုးပွားရင်လည်းကျွန်တော်ရဲ့ကံရင်းနေတော့ဒီနေ့မှာတော့ပြည့်စုံပြီနော် ဟုတ်ပါတော့စမ်းကိုကဲကောင်းပါတော့စမ်းကိုရထောင်ချင်တော့အကျိုးမရောမလဲကြောင်းပါတော့လိုက်ကြိုက်ထားတော့တကယ်ကောင်းပါနော်ဝဲတွေကတော့ဘာသာသမားတွေပြတော့အမှန်ရောက်တော့မလွယ်ဘူးရနော်အပင်းတွေဟုတ်ကဲ့ပါဗျာမိုးလေးရေကဲကြောင်းတဲ့စမ်းကတော့ပိုက်သွားပါပြီတော့လက်အော်ပါကဘလူးတို့တိုင်းအောက်ပါတယ်နော် ကဲဖဲအတွဲတော့အမှတ်ဆရမလဲဆိုတော့ရင်ခုန်စရာပဲပဲနော်ဒီမှာမကျေပါနော်ကျွန်တော်တို့ကျောင်းသားတွေရဲ့ပြည်သက်တွေလည်းအားပေးသလိုပါပေးလို့ရသလိုနော်ကဘလူးရဲ့ပြည်သက်တွေအားပေးပါကျွန်တော်တို့ကဘာသာမတိုင်းအောင်အားပေးတဲ့ဝါသနာရှင်ဒီကချီးကျူးပါတော့နော်ကဲကဘလူးစားပြပါလက်အောပါဗျကဲလက်အောပါဆောင်းကူအောပါနော် ရဆက်ပါတယ်ကျောင်းတိုင်းလက်အော်ပါအော်ပါနော်ကျောင်းရဲ့ကံကြီးရတာအားပါလို့ရတယ်ကံကြီးရတဲ့တကယ်ရောဆယ်ဖို့မလွယ်ဘူးဗျာနော်တကယ်ရောအားပါပြင်းထန်မှာနော်လက်အော်ပါလက်အော်ပါကဲကျောင်းတိုင်းရဲ့စာပေကတော့ပေါ်ပါပဲဗျာဖြစ်တဲ့အတွက်လက်အော်ပဲဗျာဝဲတွေကတော့ကျွန်တော်တို့ကသားသမားရဲ့အတွက်နော်နှစ်ဖက်လုံးအရေးကြီးတဲ့ဖြစ်တဲ့အတွက်တတ်မှတ်ရဖို့လည်းမလွယ်ဘူးဗျာနော်လက်အော်ပါ
包面米，给热熬白面喽，给熬吧白面喽。我这是来米堆来加白喽，怎么加不我？给油开开了嘛喽，给带熬吧，叫来多个。哎，我飘起来了，叫来一点，好给过去。กับลูกอะกูยังเป็นอะไรอย่างเนาะที่พูดอย่างนี้เนาะต้องจะทำดูเนาะเจ๊มาพงพงเนี่ยความรู้ใจว่าเราทราบไปอะไรอาเปียนแบบบริสุทธิ์เหมือนเนาะกับลูกยังทราบไปดีจอนายยังทราบไปดีดีกว่ามาเราพี่เลยแบบเนาะเนาะอ๋อว่ะเนาะอ๋อว่ะเลยเอ๊ะจอนายทราบไปแล้วเว้ยว่ะแบบเนาะมาเนาะอ๋อว่ะเนาะอ๋อว่ะเฮลี่อาบีนี่โอเคป่ะเนาะอาบีป่ะกับลูกอาบีป่ะเนาะจอนายดูเลยอาบีป่ะเราไปดูเลยนะเชนี่คุณยี่บ้างเนาะโอ้มาเนาะสังกูเก๋บ้างเนาะสังกูเนี่ยเพลินเนี่ยได้ของเก๋ยูบ้างหมดเลยเนาะดูเว้ยดูจังเลยมาเนาะเนี่ยโอ้บ้างวิญญาณสาระสังกูเนี่ยเก๋จังเลยก็รู้ทุกสับเยอะเต็มยาพี่ด้วยสังกูเลยไปทุกข์กันเลยเนาะเนี่ยโอ้บ้างโอ้บ้างเฮลี่ก็เราปั้นนะส่วนนี้นะจังซิวเราได้ปุ๊บมาส่วนปั้นนะเนาะปั้นชิ้นนี้ก็เอามาเนาะเอามาเลยเราคุณนายพี่โอเคพี่เนี่ยเราดีมาเนาะกูทูเว็บพี่บอกเลยเนาะเอาเด็กกูแล้วบลูซ่าพี่บอกเนาะแล้วเอามาแล้วเอามาเก๋บลูซ่าพี่ก็เราโดนซ่าปุ๊บเราจะเอาได้ชิ้นมาวันละบ้าบอกเลยเนาะวันละแค่ตัวพี่บ้าวันละบ้าพี่วันละบ้องโอเคผู้ส่วนละยี่โอเคกับลูซาบิเวว่าพี่ด้วยด้วยลูซาบิเนี่ยเวว่าด้วยละโอ้ละวันมาไปเกสสังกูลิซาบิบาร์โนละวันมาบ้องเกสสังกูลิซาบิบาร์โนกับลูเปเร่ไปแล้วเนาะไปแล้วเนาะอีกเลยซาเบกาเลยเกยโยมาโมโลเนี่ยไปแล้ววันโอวา
့စံကိုရဲ့ service ပိုက်ကျော်ဝါဖြစ်တဲ့တော့ဝမ်အော်ပဲဗျာနော်ကဘလူး service ပါအာဘလေကောင်းမြန်ပြီရက်ဆက်ပါတော့ကြောင်းတိုင်းပါနော်ကြောင်းတိုင်းวันโอเวอร์แล้วเชื่อว่าแกได้แล้วเนาะวันโอเวอร์เปียแกจิจูอ่ะอศีเปียนะสมมุติเนาะตัวเราเนี่ยเจ๊ดาไปแล้วเดี๋ยวมาเปิ้ลเลยวันโอเวอร์วันโอเวอร์แกซังโกเยซาบิวันโอเวอร์เนาะวันโอเวอร์กับบลูซาบิบาเปียเนาะเอ้ยโอเคกูยีကောင်းပါနော်ကြည့်ပါဦးစမ်းကိုကောင်းပါနော်ကြောင်းတိုင်းဝမ်းအောင်ပါနော်ဘာဒီဝမ်းအောင်ပါစမ်းကိုစားပြီးကတော့အလုံးမလုံးတာဖြစ်တဲ့အတွက်ကြောင်းတိုင်းပြန်ပြောင်းထိုးပါမယ်နော်ဝမ်းအောင်ပါဟေးတော်ပါလားကောင်းပါနော်တဲခုပဲလေဟာအော်ပါဗျာနော်အမီလည်းပြောပြီးပါပြီမထီးဘူးဆက်လေးလေးညဉ့်ညင်မလို့ကျွန်တော်မလုပ်ဘူးလုပ်ပါတယ်မလို့ဟာဆက်လေးလေးညဉ့်ညင်မလို့ကျွန်တော်မလုပ်ဘူးလို့ဆက်လေးရေးတဲ့အားကြီးကသူရတယ်ဆက်လေးရေးတဲ့အားကြီးကသူရတယ်ဒါမှမဟုတ်ဘူးဆက်လေးရေးတဲ့အားကြီးကသူရတယ်ဆက်လေးရေးတဲ့အားကြီးကသူရတယ်ဒါမှမဟုတ်ဘူးဆက်လေးရေးတဲ့အားကြီးကသူရတယ်ဆက်လေးရေးတဲ့အားကြီးကသူရတယ်ဒါမှမဟုတ်ဘူးဆက်လေးရေးတဲ့အားကြီးကသူရတယ်ဆက်လေးရေးတဲ့အားကြီးကသူရတယ်ဒါမှမဟုတ်ဘူးဆက်လေးရေးတဲ့အားကြီးကသူရတယ်ဆက်လေးရေးတဲ့အားကြီးကသူရတယ်ဒါမှမဟုတ်ဘူးဆက်လေးရေးတဲ့အားကြီးကသူရတယ်ဆက်လေးရေးတဲ့အားကြီးကသူရတယ်ရဲ့စံကိုရဲဂျာဒီကတော့ပေါ့ပါပြပေါ့လို့ပါဗျာနော်တူဝမ်ပါရောတူဝမ်ပါရောတော်တော်လေးတော့ဒီဘုံမှာပြင်ဆင်ထားတယ်တွေ့ရတယ်ဗျာနော်တော်မြန်ဆန်ပြီးအားပါလုံးနေဗျာကပလူတူဝမ်ပါဗျာဝမ်ပါတပွဲတဲ့ခက်မှာဟုတ်တယ်ကိုကြီးတပွဲတဲ့ခက်မှာပါကိုချိုသူကြီးအောင်းမြတ်ပြီရက်ဆက်ပါတော့ကြောင်းတိုက်ဝမ်ဝမ်ပါနော်ဟုတ်တယ်ကိုကြီးနော်ဒီပွဲတွေကတော့တမတ်ရောက်တော့မလွယ်ဘူးဗျာပေါ်ပြီးပါ1 2အကောင်လေးတွေနာမည်မခေါ်ပေးဘူးနော်1 2ပါအော်မာတော့ကပ်ဘူးခိုင်းခြင်းရက်ဆက်ပါလေဒီကူပဲလေဒီလေးကွာရတော့ကောင်းမွန်လုံးတယ်နော်ဒီနေ့ပြင်ပြီးအချိန်ပဲနော်အချိန်ပဲမြေကြီးအောင်ကျုံရောမလားအောင်းမေးရတယ်နော်ဘဝကြီးရတော့မာနာတော့ဆက်လေးတော့မငရဲမီထိုင်ကိုမထိုင်နိုင်လို့မေးသွားဖို့ဒူးပါမာတော့ပလေးဝတ်ထားကြနေเออ1 2ပါတော့ကပ္ပူစာပါတော့စံကိုရဲ့ခေလန်းနဲ့ဝင်သွားပြင်မလဲနည်းနည်းလေးအနေငယ်ဝေးသွားရအောင်နော်1 2ပါဗျဒီကုန်းကြီးရဲ့ဟုတ်လားဒီကြောင်လေးလားဝေးရကဲကြောင်တိုင်းစာပြေကလေးဝေးဝါပြင်တော့ဝမ်းပါပဲနော်ဝမ်းပါနော်ကပ္ပူကတိုင်းအောင်ပါတဲ့တိုင်းအောင်ပေါ်တော့လို့ကျွန်တော်တို့ဒူးဝမ်းပါဗျပြဆိုတာပါတဲ့လူကြီးမင်းများတို့နော်ကျွန်တော်ပင်တော့လဲဖုန်းနံပါတ်လေးမှာတစ်ဆင့်ကျွန်တော်တို့ဂိမ်းမောင်းတဖောင်ကြုံနော်တနေရာတမ်းမှာတွားရောက်အစောကစားလို့ရပါတယ်ကျွန်တော်စမလာပေးရတဲ့ကျွန်တော်တို့ချာဒီချီတာလေးလားပေးဂိမ်းများပါနော်ကျွန်တော်ပင်တော့ထားတဲ့ဖုန်းနံပါတ်လေးမှာတစ်ဆင့်ဘိုင်ဘာမှာတွားရောက်ဆက်သွယ်ပြီးတော့ငွေရင်းငွေတို့မြန်ဆန်တဲ့အတွက်ကျွန်တော်တို့ဂိမ်းများတွားရောက်ဆော့ကစားလို့ရပါတယ်နော်နောက်တော့ဒူးဝမ်းပါဟေးကောင်းပါနော်ဆေးရောကဘလူးရဲ့ပုံချင်ရောလောပေါက်ရောရဲ့3 1 3 1ပါကဲတော်ပါတော့3 1ဖြစ်သွားပြီနော်3 1ပါဗျာကဘလူးရဲ့စပရိယာတော့ကျွန်တော်တို့ပြင်းထိုးရင်လဲတိကျအားပါတယ်လို့ပို့ရှင်းနေရလဲတကယ်ကိုတိကျအောင်လုပ်နေဗျာနော်အားသုံးမှုဖို့သဘောတူလားကိုကြီးဒါတော့ဟိုဟာလေခက်ခဲတဲ့အလုံးကြီးဆိုတော့ဒါပြန်ကြည့်ဖို့အထောက်ကူပေးတာပဲဆိုတော့ဒါတော့ကိုကြီးကိုလည်းမလေးမဆပ်လုပ်တာလည်းဟုတ်ဘူးနော်ဒါလူသားကြီးဆိုတော့မှားနိုင်တယ်ဗျာနော်ကိုကြီးကုသသင်္ကေတရဲ့မှားနိုင်ပါနော်အဲကြောင့်မို့ပါဗျာနော်ဒီဘော်ရီကကသားသမားတို့အရေးကြီးလို့ပါနော်အားလိုက်တာဆက်ကြည့်ရဟုတ်ကဲ့ကိုကြီး3 1ပါဗျာဘောင်းပါတော့ဘွာရက်ဆက်ပါတော့ကြောင်းတိုက်1 3ပါ1 3ပါကြောင်းတိုက်ကတော့ကျွန်တော်တို့တော့တစ်ဖက်အသာသမားစမ်းကို1 3ပါစပယ်အားဖြစ်ပြရတယ်တစ်ဝက်လောက်ရှိပါနော်တစ်ဝက်ကြောင်းပါဗျာဒါစမ်းကိုဆိုလဲကဲကြောင်းတိုက်စပယ်ပါတော့1 3ပါဗျာတူကတူကတော့ဥဆောင်မြောက်ပွဲကိုဆော့ကစားနေမှာနော်ကြောင်းတိုက်ကောင်းပါတော့ဗျာကဲကျောင်းတိုင်းစာပြီးကလည်းဝေဝါဖြစ်တဲ့အတွက်3 1ပါကျောင်းတိုင်းကပ်ပြီးစာပြီးပါနော်3 1ပါ
ဒီဘောတွေကတော့ပေါ်မှာချင်တယ်။ကြိုက်ပြုစမှာပွဲတွေဗျ။โอเค1 3 1ပါဗျ။ကောင်းပါတော့စံကိုကိုရပါတယ်ကြောက်ပါကဲရစပါဗျာကဲဖုန်းရတော့ဖုန်းလာအောင်မရဘူးနော်ဒီပတိပါ313ပါဗျာနော်ဖုန်းကောင်းလာရှိရမလည်းမမြင်လိုက်တော့ကားလူကိုရောက်တာအဲ့ဒါဒီဖုန်းကငါလုံးကဒီဖုန်းကငါလုံးတော့ရှိရအိမ်မှာကွဲပါစီโอเคကိုမင်းသိရေဖုန်းရဖုန်းနေတယ်ကွဲဖို့ရှိပါတော့ကျောင်းတိုင်းဖုန်းနေတယ်ကျွန်တော်ဂရုစိုက်ရတာဗျာနော်โอเคซังโกซาบิแล้วไปตูอ่ะเนี่ยซาบิก็တော့ไปตูจอกันเนาะมันก็တော့3วันมาป่ะกับบลูเนี่ยเบลีตัวก็တော့2มัดตาเนี่ยป่วยอุซ่อเลยเนาะเฮ้ยโอ้ก็มาแล้วบลูไลฟ์บลูเนี่ยโอชิอ่ะเนาะขอเตะจ่าไว้ป่ะเนาะโอ้วันมาเนาะโอ้วันผิดไปป่ะเนาะเอกับบลูก็တော့ตะเกยอยู่စံကိုရှိမှာပဲတော့ဒီမှာတော့တော့ပြင်စင်တာလို့တွေ့ရတယ်เนาะကဘလူးဟုတ်ကဲ့ကိုပြည့်ရေဒါလည်းပွဲပြီးအောင်စောင့်ကြည့်ရမယ်เนาะကိုကြီးကောင်းပါတော့ကောင်းပါတော့ကျောင်းတိုင်းကျောင်းတိုင်းကတော့တိမ်ချင်းကိုဖြည့်လို့ရတယ်ဖြည့်ရင်းရောเนาะအမှန်ရောမရှိအောင်เนาะဟုတ်ပါတော့ကဘလူးရတက်မဲ့အမှတ်ကိုတော့အထားရတယ်เนาะရန်ကုန်ပဲတဲ့ကိုကြီးဟုတ်ကဲ့ပါဗျာအပင်းရရန်ကုန်နေဟုတ်ကဲ့ကိုကြီးဒါတော့ကျွန်တော်ကွန်မစနေတယ်ကျွန်တော်ကကြောင်းတက်တို့ကိုကြိုက်တယ်ဗျာဒါချုံးမယ်လေကျွန်တော်တို့ကကြောင်းတက်တို့ပဲနော်ဒါလို့ဆိုတော့ဟေးသူရဲ့ဟုတ်ကဲ့ကောင်းပါတော့တဲစီပဲကောင်းပါတော့တိုင်အောင်ပါတဲ့ကဘလူးကိုလေရတယ်ဘလူးစစ်ဆိုးနေလည်းမသိဘူးနော်ခွားတွေရိုက်တာတင်းတဲ့မြင်မကောင်းဗျာเอ้ยปะปะนะนี่ชิมบวยนี่เนาะชิมมาเบกกันพี่แล้วชิมอาเป้เนี่ยมาชิมเตี่ยวชิมนี่เราเลยเจื้อติมมาแล้วเตี่ยวได้ป่ะเนาะเราเป้เลยเนาะจันทร์ตะลงไล่ในเชลีเนี่ยอาสาวันนาชิมมาแล้วจิชูอย่างอาเป้เนี่ยวันนาชิมเตี่ยวชิมนี่เราเลยเจื้อป่ะครับปะปะยามาอีกป่ะเนาะโอเคกูบะเกงแยกเสร็จแล้วเนาะเราเนี่ยတော့ทีนี้တော့อเปียนมาแล้วปูเลยเนาะชินแล้วมาแล้วปูเลยครับทีนี้ก็กองมะเล่เนี่ยอเซมเจื้อโตပြန်มาလဲပူနေเนาะရင်ထဲมาလဲပူနေလေဗျကဲကဘလူးတို့လေးမှတ်ចောင်းတိုက်တို့တမတ်ပါဗျဟေးကောင်းပါเนาะចောင်းတိုက်14ပါဗျဘာက14ပါကိုကိုတို့ပါရောကျောင်းတိုင်းစာပြေကလည်းအပပြင်းထန်လုံးနေတယ်နော်ဒူဖိုးဖြစ်သွားပြီနော်ဒူဖိုးပါโอเคပါမင်္ဂလာပါကိုကြီးဒူဖိုးပါကျောင်းတိုင်းတို့စံကိုတို့နှစ်မှတ်လဲကူပဲလေးကပလူလေးမှတ်ပါဒူဖိုးဖြစ်သွားပြီနော်ကျောင်းတိုင်းရဲ့စာပြေကလုံးပေါက်သွားပြီဗျာကောင်းပါလေဘယ်လေဘယ်လေရတော့ရှင်းနေရတော့ကျူပါဗျကျူကြီးကိုတော့ဖြစ်ရိုက်ထားပါနော်ဘာလို့မရှိအောင်တော့အကိုကြီးဒါလည်းပြောလို့မရပါဘူးဗျာနော်ဒါကဘယ်လိုလဲချင်းကြော်တာဘာလဲနာတူတဲ့နေရာမှာဘယ်လေးရတော့ဘုန်းတော်ကိုတော့ပြည့်ရိုက်ထားတယ်ဒီနေ့ပွဲမှာတော့တကယ်ကြီးကိုโอเคပါမင်္ဂလာပါလောက်နေရတွေ့ရတယ်နော် fight 2ပါ fight 2ပါဒီလဲကြေးလေးများွားဖြစ်တဲ့အတွက်တကယ်ကြီးကိုကြည့်ကောင်းပါရကောင်းပါတော့ကြောင်းတိုက်ဒူးဖိုက်ပါဒူးဖိုက်ပါดูไผ่ครับตะไหร่กูแล้วมันตะไหร่ดูมาครับถ้าสิเนาะได้ๆเอาเดี๋ยวกูกวยแล้วตะเกยจี้ก้อนเลยเนาะแล้วมีเลยไก่เนี่ยเนี่ยเจ๋วว่ะไม่เอาอย่ามาเนี่ยก้อนกวย
အခုမျိုးလေးနဲ့ဆိုဒီဘက်ကဘလို့ခတ်မှာလဲကိုရဲ့ငါတော့ပါလား2 5ပါကြောင်းတိုက်စားပစ်ပါကောင်းပါတော့တဲကြည့်ပဲလေ။ကောင်းပါတော့ဘယ်လျာတော့ကျူပါ။ငါကတော့ fight ကျူပါပဲမနော်။ဒီမှာတော့ဘယ်လေးလဲ။ကျွန်တော် W တော့မာယုံမရှိသေးဘူးလေ။ fight ကျူပါ။ဟေး။ကောင်းပါတော့တောင်းပေးလိုက်။ fight ကျူ။ကောင်းပါတော့ fight ပါ။ကျူ fight ပါ။โอเคกูช่วยเลยยาบาเลยกูโอเคจ้องได้ซับไปบา2 5บาเฮ้ยจ้องได้เยจ้องได้เยผู้ชินะโดนปอกก่อนเนาะ3 5บา3 5บา3 5บาเนาะจ้องได้โดนอ่ําไล่ล่ะเปียเนาะ3 5บาเปียเนาะตะเกยี้โอจ้องได้เยซับไปเนี่ยแหละตะเกยี้โอมายาปาเปียเนาะอภิกรรมโหลบาเนี่ยဖြော့ပြီးတော့ကိုဝါတကယ်ကောင်းလို့နေတယ်နော်3 5ပါဟုတ်ကဲ့ကိုရဲကိုရဲကျောင်းတိုက်စံကို3မတ်ကပ်လူလဲခုပဲလေးငါးမတ်နဲ့ပွဲတော့ရဲ့ကြီးတော့တွန်ကြမတက်ပဲနော်ခွာကြီးကတော့တကယ်ကြီးကိုကြောက်ကြရပါမယ်ဟုတ်တယ်ကွယ်လေးကဲ fight 3ပါ W စားပြပါလားကိုတင်နိုင်လင်းနဲ့ဘယ်ကကြိုက်လဲအကိုကြီး fight 3ဖြစ်နေကြဘယ်မှမကြိုက်တော့ဘူး3 fight ပါ3 fight ပါကြောင်းတိုက်စားပြပါဗျကဲကျောင်းတိုင်းစာပေကတော့အနေငယ်ဝေးဝါးဖြစ်တဲ့အတွက် fight 3ပါဗျာနော်ဘယ်လေးတော့ fight 3ပါဟုတ်တယ်ကိုစမ်းလင်းအောင်ဟေးရပါတယ်ကပ်လူရဲ့ခွာပုတ်ချေရတော့စမ်းကုန်ရှင်းမှာတလုံးထပ်ပေါက်နေပြီဗျာနော်ရှင်းမှာတော့ကွာ fight 3ပါအမတ်တမတ်ဆက်ရပြန်ပြီနော် fight 3ဖြစ်သွားပြီဗျာကြောက်ရတော့ဒီမှာတော့ဒီဘက်မှာတော့စားပစ်တီရောပြောမယ်စမ်းပိုလေးနားရပြီနော်ကပ်ဘလူးတော်တော်ကြီးကအလုတ်လုံနေပြီနော်စစ်3ပါဗျ3စစ်ပါ3စစ်ပါဗျနော်နောက်ဆုံးအချစ်ရေ W A ပေးနေရေဟုတ်ကဲ့ကိုကြီးကဲကြောင်းတိုက်စားပစ်ပါနော်3စစ်ပါဗျ3စစ်ပါကြောင်းတိုက်စားပစ်ပါဗျဟေးကြောင်းတိုက်စားပစ်ကြတော့နော်ကိုကျူတော့မှန်ပါလိုက်နော်ကိုကျူကမှန်ပါလိုက်ဗျအဲ့မကြော်ခဲ့ဘူးဗျစစ်3ပါစစ်3ပါကြောင်းတိုက်စားပစ်တွေကတော့အလုံးမလုံသေးဘူးဗျနော်တလုံးမပေါက်သေးဘူးစစ်3ပါโอเคกูก็น่าอ๋อยโอ้มาเนาะก็มาแล้วจ้องได้10 3 3 10บาโอเคกูอ๋อยนี่เลยจ้องได้ตรงดิบักก็ปี้เลยเนาะดิบักก็ไม่ขับบ่าวเนาะအောင်ပါတော့ဖမ်းလာ။အောင်ပါတော့ဒီမှာတော့ဖြချင်းကိုဖမ်းလာပါတော့။စစ်3ပါ။ဟဲ့ဘလောက်ကြည့်လိုက်တော့ကိုကြီး33ရေနော်ကိုပိုစတာမှာတင်ထားပါရယ်နော်ကို။ဟေးဟေးတပူရဲ့တပူရဲ့ကိုဖြချင်းတော့ကျောင်းထဲရှိမှာ73ပါရရှင်ရောထိုးနေတာဒီဘက်မှာတော့တိကျတယ်ဗျာနော်73ပါဗျာ
37 ma 37 ma ကျောင်းလေမျိုးလေးပိုင်ကိုတင်းနဲ့ဆက်ပြီးပါဟုတ်ကဲ့ပါကျေးဇူးပါနော်မင်္ဂလာပါမျိုးလေးကြောင်းတဲ့ကျေးဇူးလေးပါလားချေးပြီးနဲ့ဒီပေးရဲ့ဝန်လာချေးပြည့်စုံနေတယ်ချေးဇူးပါပဲနော်ကျောင်းတရဲ့စာပြီးကတော့ဝေဝါဖြစ်တဲ့အတွက် 72 ပါ 73 ပါဗျာနော် sorry ပါဗျာနော်ဒီလိုတိုင်းအောင်ပါတဲ့ 73 ပါဗျာအဲကတ်ချစ်ချစ်ကောင်းလေးဟုတ်တယ်ဗျာဘယ်လေးပွားရတယ်တကယ်ကြီးကိုအားပါပြင်းထန်တော့တယ်โอเคကိုမင်းဝနရေး73ပါ73ပါပေါင်းပါနော်37ပါကြောင်းတိုက်အဲကိုဆိုးထိုင်အောင်ဟုတ်တယ်37ပါဆိုင်ကိုရစပယ်ပါနော်ကြောင်းလိုက်စပယ်ဒီနေ့လုံးမလုံးဖြစ်နေနော有了叫那种你把干嘛看不了不一点那不一样不一样就留念下来留念下来下来下来你下边吗三个下边吧给他叫那下边吗包路三个里边叫不买的呢 37 吗给三个也下边来拜不买的呢拜不做给我们呢 73 吧 73 吧对吧 73 吧နော်3ခု Okay 37 ပါ37 ပါ Okay ကျောင်းသားကြီးကတော့ဒီပွဲကတော့ဝါငါချင်းနေနော်အချိုက်တွေ့တယ်ပဲပွဲလို့ရ7အာကိုလူတော်ကြီးမင်္ဂလာပါကိုကြီးကိုကြီးနေကောင်းရလား Okay ကိုမင်းတူပါကြီးအစရိဘောစီဟုတ်တယ်ရေတော့နဲ့ဆက်နေချလိုက်ပါကျွန်တော်ပြောရနော်ဆက်လဲမချရဖြစ်နေပါအော်ပြန်ပြီအေးကောင်းပါတော့နော်ဒီရတော့73ပါတို့ချိုးချိုးမယ်တော့ခါကြတော့နော်တကယ်ကောင်းတယ်ဗျပြရှင်နေရောနော်ကိုတင်ကိုရောနော်ဂျွန်လိုက်ကဲတက်တယ်ရောတကယ်ကောင်းတယ်ဒီမှာအမယုံမရှိသေးဘူးနော်ဝဘယ်လေးရတော့ကောင်းပါနော် 37 ပါနော် 37 ပါလိုက်ကန်ဟောတာចောင်းလိုက်တကယ်ကောင်းပါနော် 37 ပါဗျဒီလေကြောင်းလိုက်ကတိခါကြီးဆိုခြိုက်ကြည့်ရယ်ကိုစိုးသူရဲ့အပွဲဖြစ်ဖို့ရှိရနော်နောက်ဆုံးဖြစ်ဖို့ရှိပါတော့တကယ်37ပါပေါ့ပါတော့ဘယ်လေးဘယ်လေး37ပါနော်73ပါဘယ်လေးရဲ့ဖွားတွေရတယ်နော်ဟိုကနေကရိုက်နေတယ်လို့ပြောပြလိုက်တော့ဒီလိုပြနေတော့ဖွားတွေနော်ကောင်းလိုက်ပြီဆိုရင်တဲခုပဲလေးရဖွားပါ73ဟုတ်ကူပြတော့73ပါဗျာအောင်းပါတော့ကြောင်းတိုက် 37 ပါဗျာစံကိုလေးပွဲစိတ်နေတယ်ထင်တယ်ဟုတ်ကဲ့ဒါတော့ကိုကြီးဖြစ်တတ်ပါဗျာနော်ဒါမှမဟုတ်အသက်ရရလည်းငယ်သေးတာဖြစ်တဲ့အတွက်ပွဲတွေးကြုံနေရတော့ဒီလိုပဲဖြတ်တတ်ရတယ်နော်ကဲ37ပါပေါင်းပါနော်လဲခုပဲ73ပါ73ပါနော်ကဲတိုင်းတော့နော်ပွဲလဲကောင်းသလိုကျွန်တော်ဝါနာရှင်တွေများတွေ့လဲနော်ပွဲကောင်းတွေပွဲကြီးရှုနေရတာကျွန်တော်တို့ကျင်းနဲ့အားရမလို့ဖြစ်ပါတယ်ကျွန်တော်တို့ဒီမှာနေဂိမ်းဆော်တာဝါနာပါတဲ့လူကြီးများများတွေ့ပါနော်ဝါနာပါတဲ့လူတွေပါနော်ဝါနာမပါတဲ့လူရမဆော့ွားရမဆော့ကစားပါနဲ့ဝါနာပါတဲ့လူရွားရဆော့ကစားပေးရပါတယ်တို့ကျွန်တော်ပင်ထားတဲ့ဖုန်းနံပါတ်လေးမှာတစ်စက်ကျွန်တော်တို့ Viber ရွားရဆက်သွယ်ပြီးတော့ဒေးများတစ်ထောင်ကျော်ပါနော်ဒီနေရာထဲမှာရွားရဆော့ကစားလို့ရပါတယ်တို့ဒီကတော့ကပ်ဘလူးပဲဟုတ်ကဲ့ပါနော်အားပေးပါအားပေးတော့ချေစုပါအိုးကပ်ဘလူးရဲ့ဘွားပူရှာပူရှာတော့ပိုက်ကောင်းထောက်ပြီးတော့ကျော်ခဲ့ပြီနော်ဒီလောတော့ဝင်ကြတယ်ကျောင်းတိုင်းစားပစ်ပါ37ပါဗျာဒီလောက်အဲကိုစင်ကိုထိုက်ရဲ့အဲ့လိုမဟုတ်ပါဘူးနော်
ကဲကျောင်းတိုင်းစားပေးကြတော့ပိုက်ဆိုးပါတယ်နော်အပါပြင်းထန်ပြီမဲ့လဲပိုက်မကြော်ခဲ့ဘူးဗျကိုစင်ကိုထက်ရေကပ်လို့ဘယ်လေးတို့မှခလေးတုံးချုံတာနော်ဒါသူတို့တာလို့ခတ်တယ်လို့ပြောလို့မရဘူးမဟုတ်ဘူးခလေးတုံးကတကယ်ကောင်းတယ်သူတို့ချုံနေမှာနော်အကိုကကိုမကြည့်လိုက်ရဘူး3 7 မှာ3 7မှာဗျဟုတ်တယ်ကိုကပ်လို့အောင်ပြောင်းလဲတော့ပါလားနော်ဟုတ်တယ်မကြီးရက်ဆက်ပါနော်လဲခုပဲဆေဗန်3ပါတဲ့ကိုကြော်စောကြီးတပွဲတက်ကမ်းပါကဲကဘလူးစားပြီးဝေဝါဖြစ်တဲ့အတွက်ကျောင်းတိုင်းတို့စားပြီးပါ3 7ပါပေါင်းပါတော့လဲခုပဲလေလေရတော့နေမကောင်းဘူးကနော်လေရတော့3ပါနော်ရှိုက်ရန်ပွားဖို့နော်တကယ်ဝမ်းသာရှင်အစံကြားမလို့ဖြစ်နေတယ်နော်အေးအေးနဲ့နေရတယ်ပြန်ပြတ်တက်အားပေးပါတော့ဟုတ်ပါတယ်ကဲ7 3ပါ7 3ပါဘလူးစားပြပါတော့ဟောပါတော့ကြောင်းတိုက်အကိုစုံမင်းကြီးစားခွေရံပိုင်ရံကဖောက်ထိုးပါနော်ခွေဒီဘက်ကစားပြပေါက်မှရမှာဗျာမပေါက်ရင်တဲခုပဲလေဖွားကြီးကဆယ်လို့မလို့တော့ကိုယ်နေတဲ့တိုင်တော့တကယ်ရေတင်းတော့တူးလို့ရဟုတ်ပါမလားကိုယ်ကကိုယ်ကကြည့်တော့ဟုတ်ကဲ့တဲ့ဆရာတော်ကြီးလာလိုက်လိုက်ကြနော်ဟုတ်ကဲ့နော်တောင်းဆရာလေးပြောတဲ့အတိုင်းပါလေဗျဟုတ်ကဲ့ကိုရွှေလေးရေအမှန်ကန်ပါဗျာနော်အကူ3 7ပါမ3 7ပါစံကိုစားပစ်ပါကောင်းပါနော်လက်ခုပဲလေ7 3ပါ7 3ပါဗျာကဲဘယ်မှာပြလဲနော်စားပေးပဲဒီကကြာတယ်နော်ကျောင်းတော်ကိုထိသွားအတွက်နောက်ရှိပြီးပြန်တောင်းပါလဲနော်အားလုံးစိတ်သက်တကယ်ရှိပါနော်ဒီတောက်ကောင်းမြန်ပြီ3 7ပါမ3 7ပါအပ်ပေးမရပါမရလို့ပါတောင်းပါတစ်ဖက်သင်းနေလို့ဆိုတော့ဟုတ်ကဲ့ကိုစမ်းလင်းအောင်ရရပါတယ်နော်အဆူလေးကဲတဲခုပဲလေးရပေါင်းရအောင်ဝေးသွားတယ်ကြာနော်အမှတ်47ဖြစ်သွား47ဖြစ်သွားပြီနော်စမ်းကိုလို့အမှတ်တက်လာနော် 47 မှာနားတော့ 47 မှာ 47 မှာဗျာကဲစံကိုတို့ကြောင်းတိုက်တို့လေးမှတ်ကပ်ဘူးတဲခုပဲလေးခဏမှတ်ပါနော်47ပါဗျာဟမ်ပေါင်တော့တင်းမရဟုတ်ကဲ့အရှင်ဘတ်47ပါမင်္ဂလာပါအရှင်ပါဗျာဒါကြနေနေပွားပေးနေပါလားပေါင်းပါနော်ရက်ဆက်တယ်နော်ကပ် 74 ပါတကယ်ကြီးကိုကောင်းမွန်လုံးတယ်ဗျာနော်တဲခုပဲလေးအကြိုက်တယ်ဗျာ74ပါခေါင်းပြီးလို့တော့ဘောကစံကုန်တဲ့ကြောင်းတိုက်ကဆယ်မိဖို့တကယ်မလွယ်ဘူးပြတော့လက်ခုပဲလေးပုတ်ချင်းကြီးကတကယ်ကြီးတောင်းမလို့ပဲနော်အပေါ်နဲ့ဂျန်လည်းအမြင်မိုးပြီးပုတ်ကဲ7 4ပါဒီလေဒီပြောရတာနော်7ပါဟိုကကြံကြော်တော့ဆယ်မိမယ်လေတပူတပ်ပါဖြစ်တဲ့ကွာဟို7ပါဟို7ပါရတာနော်အမှားတော့47ပါဟုတ်ကဲ့မင်္ဂလာပါဗျာခွေကကြည့်စားမယ်ဟုတ်ကဲ့စောင့်ကြည့်ပါတော့ပွဲပြီးအောင်47မှာစံကိုလေးစားပေးပါဗျာကဲစံကိုရဲ့စားပေးကြတော့အနေနဲ့ဝေဝါဖြစ်ပါဗျာ7 4ပါကဲကပ်လေးကိုတိုင်းပါပွဲလေးရရှိပါဦးမယ်နော်ကဲဒ
ီနေ့မှဆိုတော့မန်လေးချွတ်ချင်းလုံးတို့မှာကျောင်းဆရာဂျွန်ဆော Friday မန်လေးချွတ်တို့လည်းရောက်နေရဖြစ်တဲ့အတွက်ဆက်ပွဲကောင်းနေတော့ထပ်မံကြီးကျယ်တော့ဖို့ရှိတယ်နော်။အစောကလည်းကျောင်းဆရာတို့ဆက်ပွဲကောင်းတစ်ပွဲခတ်ပြရတယ်နော်။ကျောင်းဆရာတို့ကြားပါတယ်ချုံပါပါတယ်။ကရင်လေးတို့နဲ့အပါရပြန်နော်ဆရာလေးပြောတဲ့အတိုင်းပါလေဗျ။ကဲကဘလူးစားပြပါနော်7 4ပါဗျ။8 4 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 8 4
ဒါသူမမြင်နိုင်တဲ့လုံးတွေလည်းရှိတယ်ပဲเนาะမားတဲ့ခါတွေလည်းရှိတယ်ပဲဒါပဲလေကိုဓုရောလေးစားမယ်ပဲဘာလို့လဲဆိုတော့ तू ကမမှန်ကန်ကန်ပဲဆုံးပြတ်တာเนาะအခချင်းွေပေးလဲ तू မလုပ်ပါဘူးเนาะကိုဓုရေဘလောက်ဘလောက်ပေးလဲကျွန်တော်ကဘာမှလိုက်ပြီးလို့လည်းမရပါဘူးเนาะကိုပဲတော့ဆက်ကဲရလာဆုံးနေဒါကျွန်တော်တို့ကတော့ပြောဆိုတာမဟုတ်ပါဘူးเนาะတကယ်ကြီးကိုကျွန်တော်လည်းဘယ်ဘယ်လိုကျွန်တော်ချင်းပြည့်တယ်ဗျာဘာလို့လဲဆိုတော့စိတ်သက်ကောင်းမှာနော်ငါမိုင်းနှစ်ဖက်လုံးကျွလဲเนาะအရေးကြီးသလိုကဲကပ်ဘူးရပါတယ်တော့မလွယ်ဘူးเนาะဟိုပါအေးဟိုပါကပ်ဘူးစပြပါโอเคပါအပြေတော့ကျေးဇူးပါမယ်เนาะကဲတိုင်းအောင်ပါတယ်เนาะကိုတို့လည်းစူးစမ်းပြီးတော့သူလည်းဆောင်ရတာပါเนาะသူမမြင်တဲ့အလုံးတွေလည်းရှိကောင်းရှိမယ်ဒါလေးတို့တော့ဝါသနာရှင်နေနားလည်းပေးရပါပဲเนาะရှင်မောင်လေးအမြဲကြီးကြီးနေဟုတ်ကဲ့ပါเนาะအားစနေလေးချိန်လုံးလာပြီးတော့ chain လေးနဲ့ကူညီပေးပါဗျာเนาะကျွန်တော်တို့အရှုပ်အလုံးတွေကိုတို့မမြင်တဲ့အလုံးတွေ line follow လေးမလုပ်ပေးတဲ့လူတွေเนาะကျွန်တော်တို့အားစနေတဲ့ follow လေးလုပ်လာပြီးပါအားကြောင့်မို့လို့ကျွန်တော်တို့ပြန်လေ notify နဲ့ရတာပြီးတော့เนาะဘာဖြစ်လဲဆိုတော့နောက်တဲ့ဘက်ကောင်းနေမှာကျွန်တော်တို့ light တွေလွတ်နေရှင်လူဒီလေးယုံကြည်ရရင် find နေရကြရင်လူဒီလေးတက်မှာမလို့ပါเนาะဘာလို့လဲဆိုတော့ service ပောက်တာများတယ်ဘက်ကနိုင်တယ်ပဲเนาะဒီနေ့ကတော့တော့ company service ကဒီဘက်ကိုအလုပ်လုပ်တာဖြစ်တဲ့အတွက်စမ်းကုန်လေးရှိမှတော်ပေါက်တယ်เนาะဒါပေမဲ့ဒီကလေးကိုအပြစ်ပြောလို့မရဘူးเนาะဒါလည်းသူလည်းကဲ company service ဝေးဝိုက်ပြန်เนาะ48ပါ48ပါဒီကလေးလည်းဒါကွဲကြီးတွေကိုအခုမှစတင်ခက်ကစားကြတာပါเนาะအဲကြောင့်လေကြေးလဲအရန်ကောင်းပါဒီကိစ္စဟိုးကျောင်းတိုင်းစပါးပါတယ်စပါးတော့ကျွန်တော်ဖယ်တိုင်းမှာလုံးစပါးပါတယ်เนาะ5 8ပါ5 8ဖြစ်သွားပြီเนาะ5 8ပါဗျ5 8ပါပထမဘောပြန်လာကိုယ်တပွဲတဲ့ခက်တော့အမှန်ဘလူးဘယ်လေးရတော့ရှင်းမှာပါ5 8ပါကောင်းပါတော့စာပေကျေးဇူးပါရက်ဆက်ပါတော့ကြောင်းတိုင်းစာပေကောင်းပါမယ်လေဟိုဘက်ကလေကူပဲလေးနဲ့ကပ်ပြီးတော့ဟုတ်ကဲ့ပါတော့ဗီဒီယိုအားပေးနေကျေးဇူးပါတော့ကိုချမ်းနဲ့တက်တဲ့ကစားသမားကိုအားပေးပါဟုတ်တယ်ကိုကြီးကတ်ကြီးစာပေတော်အလုပ်လုပ်တယ်ဗျာဒီနေ့က85ပါ85ပါ5 8ပါไปไอ้บาโหลนี่แหละมาเปียบาเลยโหไม่ไงมงคลาบาเนาะโหบักก็ไม่ขัดหูกูสาวันดาชินมาแล้วชื่อเยอะมาเราไปดูเนาะไลน์ชินนี่ป่าไว้เนาะคุณนี่อัปเดตวันดาชินเปียชินนี่แล้วเราชมเว้ยก้องนี่โหเนาะอชิงกงันเบกงกันพี่แล้วเสร็จแล้วซ้อมเนาะอัปเดตนี่แหละเนาะวันดาชินเปียชินนี่แล้วชื่อสู้บาเปียโอเคเจ้านายซาเบก็တော့ไฟโจวาဖြစ်တဲ့ด้วย85บา85บาရတာပြင်းနေကြည့်ရမိုက်တွေဟမ်ကိုထအကာကြီးဟုတ်ကဲ့ပါဘူး85ပါ W စားပြတော့အမေတို့ပြကြပါဦးဟုတ်အောင်းမနော်စမ်းကိုကဲကောင်းလို့မနော်5 8ပါစမ်းကိုကတော့တို့ချင်းပြင်းနေရတော့အခုချိန်နေတော့မအောင်မရှိသေးဘူးကြကောင်းပါတယ်ဒါပေမဲ့ခလေးတို့ကျွန်တော်မြင်နေပြန်တော့ဒီစမ်းကိုလေးကတကယ်ကိုကောင်းမွန်တယ်ဗျအမားတွေရှိနေပြီမဲ့လည်းဒါတွေကတော့အတွေ့အကြုံပုံမှန်စားတွေပဲ။ကဲကျောင်းတိုင်းစာပေကလုံးပါနေတော့ဒါကတော့ဘယ်လေးရဲ့နောက်ကျောင်းမှာသုံးပေါက်သွားရနော်။စစ်အစ်ဖြစ်သွားတယ်မိလား။ဒါလိုက်လာတယ်မိလား။စစ်ဟောပါရနော်။စ
အဲ့ပါဒီနေရာတော့ဝင်းရဆိုပြီးတော့လွှတ်နေတဲ့နေရာမှာတော့စီးပေါ်တိတိကျသွားပြီနော်ဒီဘက်နာကိုแกจองไดตัวก็ช่องแม่กับบลูก็ชิ่แม่บ่ะเปียมักก็ทูโมไปชานะรอเนาะสิไอ้บ่ะสิไอ้บ่ะเนาะมาเซนี่ไอ้ผิดไปแล้วเนี่ยซาเบียร์ก็ก้าวหมดจริงๆดูอ่ะแมทเนี่ยก็แทชะมะขวาไล่ตาเนี่ยเนาะซาเบียร์ไอ้ผิดไปแล้วเนาะเซเบียร์ไอ้บ่เกียวจริงๆมาซาเบียร์ส่องที่อ่ะเนาะเซเบียร์ไอ้ผิดไปเนาะแมทก็เลยไม่กว่าတော့อูยะโอ้เจ้าไอ้ซาเบียร์มาโจว่าเพชรด้วยไอ้เซเบียร์มาหอดเดียวกูเนาะป่วยอ่ะเลยตะเกยก้องเลยจ้ะတို့ဝန်လာချင်းနဲ့ကျွန်တော်တို့လည်းတော့ပွဲကောင်းနေလို့ဒါဒီလိုဆက်လက်ဆောင်ပြောအားပေးပြရှုနေရတယ်ဆိုရမယ်နော်အေးဆေးပဲမာဟိုးအေးကဘလူးရဲ့ပိုရှင်ရတော့ပိုက်မကျော်ဘူးလူရဲ့ပိုရှင်ရတော့ပိုက်မကျော်ကြဘူးနော်ကဲကျောင်းလိုက်တော့တိုင်းအောင်ပါဆေးပဲအိပ်ပါနော်ဟုတ်တယ်အကိုကြီးကိုပြည့်ရေး7 8ပါเนาะဒီမှာကတော့ကျောင်းထဲတော့တပြည်ပြည်နဲ့တော့နောက်ကနေရလိုက်တာနီးကတ်လာခဲ့ပြန်เนาะကက်ဘလူကတော့ပွဲဘူးချီရောတမတ်တာနဲ့ဥဆောင်နေသေးပါအိနိုင်မှာကျောင်းထဲရဲ့စပစ်ပါဗျာကဲကျောင်းထဲစပစ်7 8ပါออฟไปแล้วครับมาดูเอ้ยออฟไปแล้วเนาะโอเควาจาชินเลยตะเกยอยู่ปวยก็โดนเนาะเอ้ยออฟไปแล้วครับจี้ยาแล้วเนาะเราบอกได้โหลเราคิดได้โหลเนาะตะเยก็တော့จี้ยาลงมาทีนะครับเนาะมันก็တော့เอ้ยออฟมาดูขึ้นไปครับเดี๋ยวเราเนาะไล่ให้เชลลี่เนี่ยอัพไปได้วาจาชินเปียวชินทีนะครับเนาะอาชีพก็ไปวนไปจี้ชูไปได้ဝါနာချင်းကြီးကိုကချင်းလာကျေးဇူးတင်ပါတယ်ဗျာနော်တို့အိမ်မနေဂိမ်းဆော်တာဝါနာပါတဲ့လူချင်းများများအတွက်နော်ကျွန်တော်ပင်တော်ရတဲ့ဖုန်းနံပါတ်ကိုကျောင်းတိုင်းစားပါဗျာဆက်ပြီးတော့သွားရောက်ဆော်ကလာလို့ရပါတယ်ဗျာနော်ကဲပွဲစပြန်စပါပြီမတူအိတ်ဟောဟုတ်ကဲ့ကျောင်းတိုင်းအားပေးရဲ့ဟုတ်ကဲ့ကိုကြီးဟောပါလို့နော်တောင်းပါတော့တဲခုပဲလေအိတ်ဩပါဗျာအားပေးလို့ရပါနော်ဒီကတော့ဒီကတော့မဟုတ်ပါမလို့ရတယ်လို့အားပေးလို့ရပါနော်ကစားသမားရဲ့နာမည်မခေါ်ပါနဲ့လို့တော့ပြောတာပဲနော်ဒါလည်းတကယ်ကောင်းမှပါလေဘာလို့လဲဆိုတော့နာမည်ခေါ်လို့ရတာအကောင်းတယ်နော်ကဲကဘလူးစပစ်ပါအိတ်ဩပါကဲကဘလူးစပစ်တသိန်းလေးဝေးပါပဲနော်ကဘလူးရဲ့စပစ်ကတော့စပစ်ပါအနည်းငယ်ဝေးသွားခဲ့ရတာနော်ဘောပိုင်နိုင်ပြီမင်္ဂလာပါကျွန်တော်တူကြီးပြောင်းပါလေနော်အဲ့ဒီအချိန်လေးနဲ့ကြည့်ပေးကြအောင်ဆင်းမြင်ကြည်လာလို့လည်းခေါ်ပြီးဟာကိုကြီးရက်ဆက်တယ်ကဲအိတ်ဩပါနော်ကျောင်းတိုင်းအော်မတူပါဗျရှင့်မတူရှင့်မတူတိုင်းဟိုးဟေးဆက်နေတာလောကရဲ့လောကတိကတော့အိတ်ကညာရဲ့ဘယ်လေးရှိမှာတော့တော်ပေါက်သွားခဲ့ပြန်ပြန်နော်တကယ်ကြီးကိုနိုင်အိတ်ဘလူးသွားခဲ့ပြန်ပြန်ကလေးကိုဒုက္ခပေးလိုက်ပြန်နော်ဒီပြီးဆုံးတယ်နိတကယ်ကြီးကိုအလောက်ရောက်လာဖြစ်တဲ့ဟုတ်ကဲ့ပါမင်္ဂလာပါကိုကြီးတို့ဆင်ပါပါတော့စောင့်ကြည့်ရတော့မယ်နော်ကိုကြီးကျောင်းထဲတော့မှတ်ကျော်ခဲ့ပြီနော်ကဘလူးကတော့အမှတ်အောက်ကနေပြီးတော့ကျောင်းထဲတော့အမှတ်အောက်ကနေပြီးတော့တမတ်ကျော်သွားခဲ့ပြန်ပြီဗျနိုင်အိတ်ပါဝဲတွေရတော့နော်ဟာကျွန်တော်တို့ဝါသနာချင်းတွေတွေ့လဲဝဲပေါင်းတစ်ပွဲဖြစ်တယ်လို့ကစားသမားတွေတွေ့လဲတမတ်ရတော့မလွယ်ဘူးဗျာနော်ဟုတ်ကဲ့ကိုချစ်တို့ဒီပွဲတွေရနော်ကစားသမားတွေတမတ်ရပါကျွန်တော်ရည်စားဦးရှိရအဖြစ်ရတယ်လို့ပဲနော်ကျွန်တော်ဆက်တကယ်ရတော့နော်ကဲပွဲပြန်စပါပြီဟိတ်ပါဟုတ်တယ်ကိုစီတူရိတ်
ကျွန်တော်တို့ကတော့တမတ်မိုးဝိုက်ပြန်တော့အဲ့9ပါဘာလို့ဘယ်လိုစားပြီးကတော့9ပါတော့လူရဲ့စားပြီးကတော့9ပါတော့လူရဲ့စားပြီးကတော့စီးပေါ်တက်တက်ကိုချသွားတယ်ဗျာနော်ဒီနေ့ပြောမှာတော့နှစ်ဖက်ကစားသမားတွေရောတော့ကျွန်တော်တို့စားပြီးအားတွေတို့ထောင်ချင်းနေရိုက်ချင်းနေတော့လုံးဝအမှားယုံမရှိအောင်တော့အမှားနေအောင်တော့အကုန်လုံးကစားနေအောင်တွေ့ရတယ်ဗျာနော်ဒီအခုချိန်ကြီးတော့အမှားကတော့တို့ပွဲစားချင်း9 over. นายออบาโอเคเจ้าได้ซาบิกก็รอเวลาผิดแต่ด้วยนายออบาเว้ยเนาะบ่ดูนายออบาเว้ยเนาะโอเคบ่เนาะเราเก็บรูปเปลี่ยนแต่ดิเจ้าเราเนี่ยเปลี่ยนแต่ดิเนาะอาไปโลยาบ่เลยเบนี่จอกแล้วหมดเว้ยเจ้าได้ซาบิกก็วนแล้วตะไกนี่ก็แจ้งแล้วเนาะเพราะว่าแท้งบ่มีเลยอยู่อ่ะอ่ะแม่เป็ดก็ได้ไม่ตื้อล่ะตู้ซาบิกเนี่ยได้ล่ะอู้เนาะโกมัดตู่ไปเนาะ ဟုတ်တယ်ဆိုတော့လင်းလို့ရတယ်ဒါတို့ဘက်ကဒီကျောင်းတဲ့ဘက်ကအလင်းပြန်နေအောင်ဟိုမှာနည်းနည်းလေးလင်းနေတယ်เนาะအဲ့ကြောင့်မို့ဟုတ်နိုင်အော်ပါဟေးနိုင်ရောအမတူပါဟေးဘယ်လိုလဲစာပေကတော့ဘယ်လိုလဲစာပေကတော့ပေါ်သွားပြီနော်နိုင်ပါဘာကတော့ကျန်းနိုင်ပါဗျဆရာလေးကအပေးမိုးတော့ပြီးခဲ့တော့ထွက်ကြတယ် ဘာလဲလက်နိုင်ပါအော်အကြောင်းပြောပြီးဘယ်အဲ့တန်မမီပါနဲ့မမီပါဘူးဟောထီးတန်မီလို့ရတယ်ဘာလို့မမီလို့ပြန်မဟုတ်အဲ့တန်ဘာလို့ရွှေရွှေလို့ရတာဟောထီးရွှေရွှေလို့ရတာဟောဒီကကျွန်တော်ပြောတာရောက်တာဘာလို့နားလဲတော့တရားဆရာကြီးလာပါပြီဟောဝင်လာပါလားမတည်သေးဘူးလို့ခွေရတယ် ကဲကဘလူးစားပြီဗာနော်လက်9ပါဝေးတယ်ကဲကဘလူးစားပြီဝေးဝါဖြစ်တဲ့အတွက်9လက်9ပါကဘလူးစားပြီဝေးသွားခဲ့တယ်ဗျာနော်ဒီတော့မှာဗျာဟုတ်ကဲတိုင်အောင်ပါတယ်နော်ဝေးတော့ဟုတ်ကဲ့ပါဗျာတစ်ဖက်ကစားသမားတွေအတွက်လည်းအရေးကြီးတယ်လို့ရွှေလေးရောက်လာပါပြီဗျာဒီဘက်ဝဲကိမူလာမဝဲသေးပန်းကိမူလာနော်တော့မှာတော့ကျွန်တော်တို့နောက်မှာမန္တလေးလာရင်မခေါ်ပါနဲ့ဝေးချောင်းပါနော်ကျွန်တော်ဆက်လေး
တာလာကြည့်ရပါခင်ဗျာ။မလုပ်နေရဘူးကျွန်တော်တို့ကဆက်လေးချစ်လာပေးတယ်တော့ကောင်။တော့ကအားပေးနေပါခင်ဗျာ။ဆယ်လေးကျွန်တော်ဆယ်လေးနားမနေတော့ကျွန်တော်တို့ချောင်းရတော့ဘာလဲအမှုသမားဗျာအရေမှုခိုင်လာတာအိမ်ပြင်လာတယ်လို့ဗျာစံကိုဖြည့်ပေးပါတော့ကိုတန့်စီဖြည့်ပေးပါဗျာကျောင်းတက်လည်းသူရက်တဲ့ရက်ရှင်တိရမယ်နော်ကွင်းသုံးချိုးတချိုးမှသူရက်ယူပြီးတော့ဖြည့်ပေးတာရောက်ကုန်နော်အဲ့ဒါဓာတ်ကြီးပါလက်ကတော့အဲ့ဒါအကြီးကြီးတယ်ဟုတ်ဒီကိုထိလို့ပါကွာဒီကတိုက်တော့ထိပါမင်းတို့ဒူးနဲ့တိုက်တိုက်လက်သီးနဲ့ထိုးလို့တိုက်တယ်လို့ဒါကောင်းတက်တယ်ဟောကူတာနဲ့ဦးလေးရတယ်ဟဲ့တန်ဒီတိုင်ကိုတက်တယ်လို့ဒီတိုင်ကတော့ခဏလေးကိုရာပါတော့ခဏနားလည်ပေးကြပါဗျနှစ်ဖက်ကစားသမားကြီးမှာနှစ်ဖက်ပြိတ္တတွေရှိရတော့ကိုယ်ဒီဖက်သက်ကြီးကိုပြောပါရေနဲ့ကန်ဘာမှစဉ်းစားကြည့်ပါငိမ့်ရမဖြစ်နိုင်ပြတ်တော့ရင်ပြန်ဝင်တယ်လိုင်းကျင်အဲ့ဒါရွှေရွှေကြည့်ပါဆက်လို့အဲကိုကျော်ကြီးငါပဲလေ့ကကြတော့ခတ်မှုလေးကိုနော်မကွဲရှိမကြည့်ရဘူးဟောကျန်းကျန်းတော့တိုင်းတိုင်းတော့ပေါ်ပါဘူးအဲကောင်တို့ကပြေးတဲ့ကောင်ကသွားပြီအရင်တော့ကတော့လှုပ်တာတော့ကောင်းတယ်ကြောင်းပြန်လေနောက်ဆုံးဖြစ်မှာတော့ကပ်ပြီးရဲ့အာကြီးရဲ့တို့ကလူလေးကြောင်းတယ်ကိုကျော်ကြီးဖြစ်ဖို့ရှိတယ်ကိုကျော်နော်ဖိုက်ငါပဲနဲ့နဲ့စက်နဲ့လဲလာတာမသိဘူးအရင်တော့ဒီကောင်နဲ့လှုပ်တာရတာသိပြီကျေးဇူးတော်ကိုနှစ်ဖက်ပြအောင်ဆက်ပြီးတော့ခတ်ကြတာကိုနော်နှစ်ဖက်သဘောတူတော့ခတ်ကြပါလေ။ညားနဲ့လည်းခတ်ကြတာ။ပြင်ပြားနဲ့လို့သဘောနဲ့တော့နိုင်တက်ပါမယ်နော်။ကျောင်းတိုင်းစပါပြီ။နိုင်တက်ပါ W ကျောင်းတိုင်းစပါပြီ။
တော့တော့ပါတော့ရဆက်ပါတော့လဲကူပဲလက်နိုင်ပါလက်နိုင်ပါလဲကူပဲလေတော့ဆယ်မက်ဘက်ကစမ်းကိုလေးနဲ့ကြောင်းလိုက်တော့ကိုးမက်ပါဘယ်တော့ကိုချင်းကြီးနော်ကြပြိုတမတ်တန်နေတော့ကိုကျော်ဥဆောင်နေရတယ်ခင်ဗျအဲဘာကိုပတ်တယ်ကွာဘူးထောင်ဝယ်တော့ဘူးထောင်ဝယ်တော့လားဆက်လေးကဘူးထောင်ပြရအချိန်ပဲသားလေးဟောပါတော့ဘာပတ်တယ်ညီအစ်လောက်တာဘေးကြီးနဲ့ဟောပါတော့စမ်းကိုစမ်းကိုတော့ဘယ်နဲ့ပဲထောင်ပေးပါတော့ကြောင်းတက်လာလေးနဲ့တင်လို့မရဘူးလားလို့ပြောပေးပါခင်ဗျဟုတ်ကဲ့ပါနော်အပေးနေတယ်ကျေးဇူးတင်ပါတယ်ပါနော်ကျွန်တော်လိုက်ရန်ချင်းနေတဲ့ဝိုင်းဝိုင်းရောညီပေးတဲ့အပေးတဲ့ပေါင်းကြည့်ပါဟုတ်ကဲ့ဝမ်းသာရှင်ရလဲเนาะကျေးဇူးပါအားလုံးပါเนาะဘုရားတူပေးမင်္ဂလာပါဗျဘုရားတူပေးမင်္ဂလာပါเนาะနောက်ကြရင်ကျွန်တော်တို့ notify လေးရိုက်ပေးရပါเนาะကျွန်တော်တို့ live လေးနဲ့ခါလို့ကြာ notify လေးတက်အောင်လို့ပါခုနောက်မှ notify ရက်တိတ်မတက်ဘူးလားเนาะ notify လေးလုံးပေးကြပါလားဒါမှမဟုတ်ကျွန်တော်တို့ live လေးနဲ့ခါလဲဂျူးလေးအလဲငယ်ကြတယ်ဗျဟိုအောက်ကပေးရဟိုမကြည့်နေဗျသူကမဖြေပေးဘူးကြည့်ရတာဗျကျေးဇူးပါဗျဟိုကိုဆွဲတာဗျကိုဟင်းတိုက်တော်ကြီးရပါတယ်ကိုကြီးเนาะကျွန်တော်တော့နှစ်ယောက်တော့ပေးရတော့အောင်တင်ဆက်ပေးနေတော့ဘာလို့လဲဆိုတော့ဆိုပါမှာပေါ်မှာတွေ့တာ line တွေနဲ့ချစ်တယ်เนาะအခုတော့မနက်မြောက်ပြီးတော့ချစ်တယ်မကြားဘူးเนาะမနက်မြောက်ပြီ9 9 9 9လက်ပါចောင်းတိုက်စားပစ်9လက်ပါပုံစံပါဒီလိုဟောပါမှာတော့တဲခုပဲလက်9ပါလက်9ဖြစ်သွားပြီเนาะအဲကျွန်တော်တို့ကစားသမားတွေเนาะတယောက်တယောက်ချလုံးနဲ့ထိတဲ့နေရာမှာတော့ပြောရတဲ့ကြောင့်ကျွန်တော်တို့အမကြည့်နော်အမကြောင်းတဲ့ယူလိုက်ပြီးလေးစားတဲ့အနေနဲ့ကျွန်တော်တို့နော်အခုတောင်းမှမပြောတော့ဆိုတာတော့ဒါကျွန်တော်တို့ရှိတာ delay လေးပါနော်ပေးတာနော်သူနေရာဖြည့်ပြီးယူပေးတာနော်ကြောင်းတဲ့ရက်တဲ့နေရာကိုကြည့်ကြည့်ပါဦးကြောင်းတဲ့ဟောက်ပြီးပြောအချိန်ကိုအောင်းပါနော်ဟိုးဆန်ကိုရဲ့ထောင်ကြီးရတော့ကြံသွားဖြစ်တဲ့အတွက်ထောင်ကြီးရတော့ကျန်တဲ့နေရာကျန်သွားတာဖြစ်တဲ့အတွက်မင်္ဂတော့ level 9ဖြစ်သွားပြန်နော်ကဲဟုတ်ကဲ့ပါအားပေးတဲ့ဝမ်းသာရှင်တယောက်ချင်းတိုင်းကိုတော့ကျေးဇူးတင်ပါတယ်နော်အောင်းပါစေကဘလူတော့နမတ်ဟာတော့11 9ပါเนาะ11 9 11 9ပါ Oh 9 11ပါ9 11ပါဟုတ်ကဲ့เนาะမျိုးလေးကတော့မျိုးလေးကြောင်းတဲ့အတွက်မတွဲတော့ဘူးလားတဲ့မင်းနေဟောပါเนาะကြောင်းတိုက်စားလို့11 9မှာဟောမတော်ကောနေမှာနော်တပူတင်ပါလားလိုက်ပုတ်တဲ့နေရာမှာဘောမထိုးရအောင်နော်မကြည့်ပါနော်ဒါကစမ်းကုန်နဲ့ကြောင်းလိုက်တော့ကြောင်းလို့ကြည့်ရတယ်ပြန်နော်အားတင်းနေမိတယ်ဗျာနော်ဒါတော့ကြောင်းလိုက်တော့တမတ်တက်ပါဗျာနော်ညတယ်ပါကိုကြီးနော်အဲကိုတန်းကတော့နောက်ပွဲတွေရောဆက်ပွဲတွေ11 9မှာပဲဗျာနော်ဒီတိုင်အောင်ခေါ်တာပါလေကျွန်တော်ညောင်ဖြစ်တာအရှင်တော့နော်11 9မှာတမတ်ကအောက်ကပြန်ရောခင်းဆိုတာဝန်နာပါတဲ့လူကြီးများအတွက်နော်ကျွန်တော်ပင်ထောက်ထားတဲ့ဖုန်းနံပါတ်လေးမှာတစ်စက်ဘိုင်ဘာကနေတော့ရောက်ဆက်သွေးပြီးကျွန်တော်တို့ဒေမောင်းတစ်ထောင်ကျော်နော်တနေရာထဲမှာတော့ရောက်ဆော့ကလာလို့ရပါတယ်ဝန်နာပါတဲ့ညီကိုများပြောတာပါဟုတ်ကဲ့ကိုကြီးကမပြောဘူးပြန်ဆက်ပါပြီ11 9 W ဆက်ပြပါအဲ့ဒါကိုပြားပါကျောင်းလိုက်တို့စံကုန်လို့ရတယ်။ဒီကလေးကိုကောင်းမွန်ရတယ်နော်။ဒီတော့เนาะကောင်းမွန်စွန်လာပြီးတော့တော်တော်လေးကိုဒီပွဲတော့နော်နှစ်ဖက်ကစားသမားတွေတွေ့တော့ဒီကိုအင်းတိုင်းအားလိုက်ပြပဲနော်ကျွန်တော်တွေ့မြင်နေရတာတော့ကျောင်းလိုက်မျိုးလေးနဲ့ရလောက်မယ်တဲ့။ကောင်းထက်ဆန်ရေးမျိုးလေးနဲ့ဆိုမခက်ဘူးပြန်နော်။ကျွန်တော်ကအလုံးကြီးဖြစ်တဲ့တော့နော်အချိန်လည်းတော့ဘာမှမဆိုဖြစ်သွားနိုင်နေပြီ။ကျွန်တော်တို့တော့ရှင်ပူတဲ့ဆရာလေးချွေးလေးလည်းရောက်လာပါတယ်။မျိုးလေးအမမျိုးလေးပြန်ရအောင်မျိုးလေးမင်းခက်မှာလားတဲ့။ဆရာလေးနဲ့ပဲ။อยู่เลยอ่ะไม่ขับออกเลยฮะครับจะเอาไหนตัวปีจะมาเนี่ยทุกข์ก็ไปจะมาเนี่ยเดี๋ยวล่ะยานี่ลองได้มั้ยเกตัวไหนมากับบลูซับไปป่ะเนี่ยแบบน่ะแบบน่ะสังกุพี่อ่ะนะกูสมมุติอยู่ตัวเนี่ยตาคลีเนี่ยตัวซ้อนตลอดก็ขัดตาเลยเนาะกูเกกับบลูซับไปเว้ยว่ะเนาะไหนกล้วยป่ะไหนกล้วยป่ะไอ้ตะมะทุเลยโหยินดีเลยจ้ะจ้ะမနော9တွေ့ပါဟုတ်တယ်ကိုထက်ဆောင်ကြီးစံကိုတည်ခြင်းကခွာနေတယ်အေးကျောင်းတိုင်းရဲ့စာပေကတော့ပိုက်တော့ပါပဲနော်ကျောင်းတိုင်းရဲ့စာပေကတော့ပြင်းထန်အားပါပဲနော်ပိုက်တော့မကြော်ခဲ့ဘူးကွယ်9ပါဆရာလေးကသင်ခွဲနေတယ်လို့ကနော်ကွယ်9ပါဗျဒုက္ခပြေရောဟာဒီကြည့်ဘူးလာနေပြီပြောတယ်လာပြီလားက
Okay, kablu ye kaise chowa thi kya? No, dhaya ro kothu ma kothu ba be na no. Kothu ro khana le. Kablu ye sabi pa be me le. Kablu sabi ye sangu ye belan ye talo pa be me le. Chalo te yi chowa tu phong phana ke le ba no. Kon li le te ye tong se tong li ro me ji ba ne to nya wa le. Na bi li. Kablu so sabi ka pa wa le. Da me le te ji chowa su kothu ka phana le. No de ke man ka ma. Nai twa ba no. Kothu ro belan ma dai le no. Te ji chowa no.好嘛，那嘛呀，喏。လက်ကျွဲပါကွင်းထဲမှာရောက်နေပါပြီနော်ဒီနေ့ပါ35ရောဆယ်မှတ်ကဘူးဘယ်လေးရော12မှတ်ပါလေးလေးပြောင်းရောဒီလေးရောက်နေတော့ဟုတ်ပါဘူးဟုတ်ကဲ့ပါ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 ပြန်ကြည့်လိုက်ပါဟုတ်ပါဘာလဲဒီကြောင်းတော့မပေါ်ဘူးရှိရမယ်ရင်မူနေလားတော့ဘောဒီရမသေးဘူးဒီကြောင်းမလေးလေးပြအပြောင်းပြောင်းတဲ့ကြောင်းမယ်အဲ့လေနှစ်သုံးခါကြတော့โอเคนะแล็ดตวยบาโอเคจอได้ซาบิกาโรได้ซาบิกาโรแทบผุดแล้วเนาะป่าวูเปียไปไม่จองเนาะเดี๋ยวเราวินจ่าเลยวินจ่าวินเนาะจ่าอ่ะมานะจ่าเลยสิโอเคกอกะเมนูนี่ตวยแล็ดบาเนาะกับลูซาบิกาเนี่ยมามาเนาะมามาเนาะซังโกตวยแล็ดตวยบาစံကိုထောင်ကြီးရကျန်နေတော့နည်းငယ်ဒါလည်းသူ့မှာလည်းတကယ်စိတ်ကံစားချက်လေးရောနည်းငယ်တော့ရှိမှာပဲเนาะဘာလို့လဲဆိုတော့ဒီပွဲကြီးရဒီကလေးလေးမှန်ပါလားအတွေ့အကြုံမများသေးရဆိုင်လို့ဖြစ်နေတော့ပေါင်းပါเนาะဆက်ဆက်ပါเนาะတော်တော်ရဲ့စာပေကလည်းပြင်းထန်သလိုတော့ပေါ့ပါပဲเนาะလေးရဲ့ဘုံတော့မပေါက်ဘူးကွာเนาะပြန်ပေါင်းပါမယ်เนาะမဟုတ်เนาะကျောင်းတော့အမှတ်တက်ပါမယ်เนาะပြေးလို့လည်းအခုတော့တွဲတက်ပါဗျာဟုတ်ပါဟဲ့ရပါဟဲ့မိုက်လာတာဒါများโอเคကျွန်တော်ရဲ့ခြေသားပိုက်တော့ဒီမှာပြေးလို့ချီချီဝါလာဆင်ပြေဆိုတော့လည်းခြေလေးနဲ့ကုညီပေးတော့ပါမယ်အားလုံးပဲညောင်းပါเนาะကျောင်းတိုက်တွဲလက်တွဲပါစံကိုမှန်လေးလိုမျိုးလေးလိုလိုတော့မကြတဲ့ဘယ်ဒီမတော့မှန်ပါဘူးတော့12မှတ်ပါတော့တော့10မှတ်ကပ်ပြီးတော့10မှတ်ပါမှန်လေးလိုမျိုးလေးလိုလိုဘယ်ဒီမတော့နဲ့စောက်တော့မကြတဲ့ဘယ်ကိုမထုတ်ခိုင်းပါနဲ့အဲ့ဒါတော့ဒီမှာတော့ဆက်လေးချွေလေးပါနော်တို့ဒီကျွန်တော်ကနိုင်ရကရပါဟုတ်ပါပြင်းမှုကဲကျောင်းတိုင်းစာမီကတော့ဝေးဝါးဖြစ်တော့ဝေးသွားခဲ့ပါနော်တွေ့ကြမ်းပဲဗျာနော်ဝေးလက်ပါခုချိန်ကြီးကျွန်တော်တို့ပွဲကစားချင်းနော်55မိနစ်ရှိသွားဖြစ်ပါတယ်ပွဲရတော့ဆယ်မက်12မနဲ့ကျွန်တော်ကပ်ပွဲလေးတော့ပွဲရောထပ်ပြီးတော့ဖုံးမပုံစံပါရှိတယ်ဗျာနော်အမှတ်တာနဲ့အမှတ်တာနဲ့ပွဲတော့ဥဆောင်နေကြပြန်နော်ကောင်းစစ်သူဆိုရင်စပွန်ဆာရှိတာနဲ့အကြောင်းလိုက်လို့မျိုးလေးတွေအဲဘယ်လိုပေါ့ဒီလိုဆန်တာဆယ်လေးတွေလည်းပဲဘုံနေတာလည်းသူကသင်တန်းပေါ့အားမြင်ပြီးပေါ့ကဲကပ်ဘလူးစားပြပါနော်တွဲတန်းပါတွဲတန်းပါတော့ထပ်ပေါက်ပြန်တယ်နော်တော်ရယ်ပုံရှင်ရောတော့ပုံရှင်မှာတလုံးထပ်ပေါက်တယ်ပဲနော်မကြကနာဆိုသလိုအဒီကျန်ဖြစ်သွားပြန်နော်ပုံရှင်နေနေပဲအမတ်ယူနေရတွေ့ရပြန်နော်ကဘလူးရဲ့တစ်ဖက်ရဲ့အာနေတဲ့ကျန်ဟောယူနေရတွေ့ရဖြစ်တယ်နော်ကဘလူးရဲ့စာပရီရောတောက်ချောက်ကိုမှတ်ရနေမှာနော်မတ်ကျော်ဖတ်တယ်ကိုကျော်စင်ပြောမမြင်ဘူးကြကျွန်တော်ကိုမိပါရပြီမိပါရပြီနော်ခိုက်ပဲဆယ်ကျင်းရတဲ့တကယ်ကိုကောင်းမွန်ပါတယ်နော်။ဆယ်ကျင်းရင်းနေတဲ့ဘယ်လေးရဲ့တက်ရှင်နေတဲ့အဆုံးသတ်ရပြီနော်။ဆယ်လေးရွှေလေးဟုတ်ကဲ့ဖြစ်သွားပြီနော်။ဆယ်လေးရွှေလေးဆယ်လေးမှကျောင်းတိုင်းရောဆယ်လေးပါတယ်။ဟုတ်တယ်မှာ။ဟဲ့။ဘယ်လောက်များလောက်တာလဲ။ဒီကူကလည်း။တန်းဟုတ်ပါ။မကောင်းတန်းဟုတ်ပါ။ဘောလုံးလည်းမပြေဘူး။ကြီးရ
เราลาเมลีโอเคกูกวยพี่เอาสร้างจีก่อนเนาะกูจอเซนพี่เตกวยอ่ะกูบ่ติดเด้อเลยกูเนาะลาเข้าปะโอ้เอ๊ะจอได้ซาบิก็รอบมาซาบิก็รอบยีทูเรเนี่ยมาละอ้ายอ่ะยีเนาะไม่ไม่จอเลยกูเนี่ยผิดไปด้วยอเตยเหมียเลยเว้ยเนาะหุบตามมาเออกูซวยไอ้หุบเนี่ยยืมมาไปก่อนเนี่ยเนาะยืมละมาละหุบตามมา W14 แม้ซังโกจองได้10แม้ป่ะเปียโอเคตามนี้เลยตามมาหุบตามมาเปียเออซาบิกาโรซาโกจิเอซาบิกาโรซาโกยูโรไปครับเนาะควายซาบิกาโรควายแกผิดไปแกพี่เนาะซาบิกาโรตะเกยโซาบิกาโรซาโกจิมาเนาะเกยโลกเนี่ยเนาะควายแกผิดไปเนาะควายแกมาเปียแกกับลูเนี่ยซาบิกาเนี่ยไปอ้งตัดตัวมะล่ะสู่ราก็တော့เราส่งแกมาเนาะจอได้แต่ไปมาจอได้ก็รอเนาะจอได้เชิญรอบว่าลงแล้วซ้อมก็ได้จอได้ก็รอป้องหมดอ่ะเนาะโหส่งมาเยอะส่งตัดออกมาเนาะขี้ပြီးတော့ป่วยได้ก็เนาะเราส่งมีเนี่ยตุ่ยอ่ะเนาะแล้วป่วยเหรอเสร็จแล้วก็กลับมาส่วนเนาะเราก็แล้วมาเนาะตุ่ยเนี่ยดูไฟดาแล้วไฟดาเนี่ยเล่นลิบราเนี่ยกับลูเนี่ยซาบิกว่าเดี๋ยวก็ก้าวเนี่ยจอได้ก็รอลิบราดิโอกับลูอ่ะอภิเษกแล้วจอไฟดาเนี่ยอันนี้เนี่ยเราป่วยซ้อมอ่ะเนี่ยเข้ามาป่ะเนาะมันเนี่ยอยู่เล่นเนี่ยก็ซ้อมอ่ะพี่ๆตัวก็เว้ยเนาะอู้ส่งပြီးတော့ဝဲတွေကိုတော်တော်များများဖြည့်ပြီးတော့ရုံးကန်ကစားတာတော့တည်ရเนาะจอไนซาบิบาโอเคก่อนน่ะครับมาเนาะจอไนก่อนแลปพอยต์มาจัมพอยต์มาเราด่าหมี่ยวเปียวบ่เข้าเปียเนาะเราเจออามีนบอกได้แล้วก่อนมาเนาะบลูพี่บาบีเดเวฟไฟท์ไปเนาะตอนนี้ซาบิโกคิดได้แล้วเดเวฟไปเนี่ยตินเนี่ยซังโกมีเนาะจังหวะกระแตด้วยเบลีเดเวฟไฟท์มาเนาะย่าเลยอยู่เนาะอําก็11ไฟท์ขึ้นไปเนี่ยเดเวฟไฟท์มาเนี่ยเนาะมา11ไฟท์มาเออคอนโซลแท้อยู่ဟုတ်တယ်ဗျာเนาะဒီซังโกလေးကကောင်းလာမှာပါနောက်ပိုင်းလေเฮ้เฮ้ควဲไฟท์มาควဲไฟท์มาတော့ဝါဖြစ်ပြီးတော့ကျောင်းထဲတော့အမှတ်တက်လာပြန်ပြန်တော့တွဲ point တော့တွဲ point တော့ဖြစ်လာခဲ့ပြီဗျဘလူးပေါ်တဲ့တလုံးအရောစပေးရတယ်နော်အမှတ်တွဲ point ပါတွဲ point ပါတွဲ point ဖြစ်လာပြန်နော်ဟောထင်ရလားတော့ဒီလုံးကတော့ကဘလူးရဲ့နည်းနည်းလေးပေါ်စားမှုကြောင့်တော့အမှတ်တွေကတော့တမတ်ပေးလိုက်ရပြန်ပြီဗျနော်နှစ်မှတ်ပေးလိုက်ရပြီဗျတွဲ point ဖြစ်လာခဲ့ပြီဗျတွဲ point ပါတွဲစီရတော့ဆန်ကိုလေးတော်တော်နိုင်နိုင်ချိုးချိုးသူ့တော်တော်တင်ကားတာတွေတွေ့ကြုံတော့ရမှာပဲတော့ဒီခလေးရလေနောက်ပိုင်းနိုင်လေးရေစက်တက်လူတွေထဲမှာတကယ်ထုံးတောက်လာမဲ့ခလေးလို့တော့ထင်တယ်တွဲပွိုင်ပါနော်အမေကဝိုင်းပွိုင်လိုက်ခတ်နိုင်တာလေပွိုင်ဖို့ကမင်္ဂလာပါနော်ကဲပွဲပွိုင်နော်ဟိုးတွဲပါpoint ကျွဲပါ point ကျွဲပါ level ပဲလေ point ကျွဲပါနော်ဘွာပုံရှင်ရောဘယ်လေရောရှင်းလို့ရဖဲ့ပြီးတော့လွှဲချော်ပါရနော် point ကျွဲပါကဘလူးလို့စားပြပါဗျာနော်ကဘလူးရဲ့စားပြနေပဲအဆုံးသတ်သွားမလားဆိုတော့တကယ်ကြီးကိုရင်တမတ်မှာဗျာနော် okay ကျွန်းကျွန်းလူငယ်များဖွဲ့ရေးကိုဟုတ်တယ်ဗျာနော် okay point ကျွဲပါแกกับ W ซาบิก็เวว่าဖြစ်တဲ့အတွက်ဝဲပွိုင်ပါဝဲပွိုင်ပါเนาะ W ซาบิก็အနေကဝိုးသွားခဲ့လေကဒီခန့်ကြော်ရေဟုတ်ခဲ့ပါခွေတောင်းပါတော့တဲခုပဲလေဟေးပွိုင်ပွဲပါဗျာတော့ပွိုင်ရှင်နေတော့အမာရုံမရှိသေးဘူးเนาะတလုံးတော့မှားသွားတယ်တပွဲမှာပွိုင်တွဲပါ
ကဲ point point တွေ့ပါကဲကဘူရောခင်ချမဲ့ကြောင်းနေဖြစ်တဲ့ကဲ let's my ဒီစာပေနဲ့အဆုံးသတ်ပါမလားဆိုတော့ကဘူရဲ့ကျွန်တော်ပွဲသိမ်းစာပေလာတော့ကြည့်ရမှာပြန်နော်ရှင်တမပါပဲနော်ကဲ point တွေ့ပါမနောကြောင်းတိုက်ဝိုင်းတွေ့တွေ့ဝိုင်းနေပါအဲ့ဒီနေပေါ့ကောဘောဒီကောင်းတို့စက်ပြမဲ့ကဘလူကတော့15မှတ်ပါဗျာနော်16မှတ်ဘေးပါတော့ပါဟဲ့ကောင်းပါရဲ့စမီကတော့ဖိုက်တော့ကောင်းကလုံးပေါ့တယ်နော်တတိမတော်တတိပွဲဖြစ်လာခဲ့ပြီကြောက်ပါပါပါကဲကျောင်းရဲ့စာပေကတော့တကယ်ကြီးကိုတတိပွဲမရင်းထိုးပြီကြောက်တော့စာပေကတော့စိတ်ဝင်စားရတယ်ကျောင်းလာပါလုံးနေမယ်နော်ဒီကလုံးကတော့စာပေကလည်းတင်းတေးတယ်ပဲစာပေကတော့ရင်းထိုးမယ်နော်ဒီပွဲတွေကစာပေရင်းထိုးမှပွဲတွေဖြစ်တဲ့အတွက်ကလာလာမှာနှစ်ဖက်လုံးတမတ်ရပါတော့မလွယ်ဘူးစာပေအသေးများလဲဆိုမဲ့လဲဝင်လိုက်ရင်သူ့လောကတမတ်ပဲကြောက်တော့တကယ်ကြီးကိုကောင်းလို့မရဘူးအဲ့လိုမျိုးသုံးလို့ရတယ်ကဲတတိပွိုင်တာတတိပွိုင်ဖြစ်လာပြီနော်ဟောစီကတော့ဒီကတော့ဒီပြေတော့ဒီကလာခဲ့ပြီဗျအခုချောင်းနေတဲ့ကစားရဖြစ်နေတယ်ကဲတတိပွိုင်နော်ကျလာခဲ့ပြီနော်။ချက်သွားမလားဆိုတော့ကျွန်တော်တို့ဂျူစီမီရောနော်။ကျွန်တော်ရဲ့စာပေတွေနဲ့ဂျူစီမီရောပဲကျွန်တော်တို့တရေကကြည့်ရမှာလား။ကဲကျွန်တော်တို့ပွိုင်လာ။ဟုတ်ပွိုင်လာ။မတ်တူကိုရေတော့ကပလူလူကပဲဟန်တာတားမလားတော့စောင့်ကြည့်ရမှာပဲနော်။ကျွန်တော်တို့တကယ်လို့ဟုတ်ပွိုင်မ။စာပေတွေရေပြီးထိုးလာ။ဝယ်နေရတော့ကျွန်တော်တို့ဆောင်မှာပြေးနေတာ။ဒါဖြစ်တဲ့အတွက်ကျွန်တော်ကတော့ဦးစဲဟုတ်ပွိုင်နဲ့ဖြစ်လာပြီနော်။ကဲ14မှ15မှနေတော့ရောက်သွားဖြစ်တဲ့အတွက်တကယ်ကြီးကိုစိတ်ဝင်စားစရာဖြစ်သွားပြီနော်ဒီပွဲစရာတော့ဟုတ်ကဲ့ကိုရေဟုတ်ကဲ့ကိုစုံမင်းရေကဲကြောင်းတိုက်စားပေးကဲစားပေးတော့ဖိုက်တော့ဝိုင်ရနော်မကတော့ point ဟုတ်ပါဖိုက်ဟုတ်ပါဖိုက်ဟုတ်ပါဗျာနော်ဝယ်တော့တို့တို့ကတော့မိုင်းအတွက်တော့တော်တော့အရေးကြီးနေပြန်နော်ဟုတ်တယ်ကိုရိုင်းကြီးရေမာရှင်များတို့တည်းလည်းကျွန်တော်တို့ရေပုံစံအခန်းတွေတော့ရောက်လိုက်ပြန်နော်ရုပ်ပုဂ္ဂိုလ်ရေတပွဲလေးခတ်မှာပါဗျာနော်ဒီတော့ကျွန်တော်ဒီအချိန်တွေကနော်ကျွန်တော်တို့ရေသားဥရှိအပြေရတော့ဒီရေပုံကတော့မဟုတ်ဘူးဗျာညာတဲ့ညာနေပဲတည်နေပြန်ဟေးကဲကဲဆက်ပြီးတော့အနေနဲ့ဝေဝါဖြစ်တဲ့အတွက်ဟုတ်ပွိုင်နေပြန်နော်စာပေကတော့အနေနဲ့လည်းဝေသွားနေပြန်နော်စာပေပါကျွန်တော်စာပေပြန်နေရရှိပါပြီဗျာမကတော့ဟုတ်ပွိုင်မောစာပေတွေတော့တော်တော်များများတင်နေရတွေ့ရနော်ကျွန်တော်ဟုတ်ပွိုင်ပါဟုတ်ပွိုင်နာဘယ်ဦးမိတာညာနေတီကျောင်းတိုင်းစာပေဒီလိုပေါက်သွားပြီးတော့ဂျူးဆင်းသွားမလားဆိုတာတော့တကယ်ကြီးကိုစိတ်ဝင်စားစရာကြီးပဲဗျာနော်ဟုတ်ပွိုင်ပါဟုတ်တယ်ကိုစကြောင်းမှကစားမှဖြစ်ပါတယ်ဘယ်လေးမပေါ်ပါဘူးကိုရေကဲကျောင်းတိုင်းစာပေပါဟုတ်ပွိုင်နာလာကြည့်လို့နေကိုလွတ်ကြအောင်တိုင်းမောင်မြန်မောင်တိုင်းမောင်မြန်မောင်လာမကြည့်ဘူးဟုတ်ကဲ့စွန့်ထက်တာကြီးဟုတ်တယ်ကိုရေကျောင်းလိုက်စားပြပါကဲဟုတ်ပွိုင်ကဲဟောလို့လုံးပေါက်ဘူးကောင်းပါရဲ့ဒဲလေးလေးမာတော့ပွန်ကဲပွိုင်ဟုတ်တော့တော့ကဘလူရဲ့ကဘလူရဲ့ချောင်းဝပုံကောင်းရတယ်နော်ဟုတ်ဆုံးလို့ဆုံးပြီဂျူးစင်းပါဗျာနော်ဒိန်းစားပြဖြစ်မလားကျွန်တော်တို့ကဘလူရဲ့ဂိမ်းမအမှတ်ကတော့စံကိုကျောင်းထဲတော့ပဲဟာတာတာမလို့ကြည့်ရမယ်ပါနော်ဘယ်တော့ရေပေါ်ထဲကဖြစ်လာခဲ့ပြီဗျာတို့ဒီမှတ်ဒီဘောစီနေရနော်ကျွန်တော်တို့ခြေထဲမိုးထဲမှာဖဲတွေ့ဘောတော့မလို့ရှာပြရလော်ဒီကြီးကောင်းမကောင်းမဟုတ်နော်မှန်ပါတကယ်ကြီးကိုရှင်းတော့ပါပဲနော်ဒီဘောစီကိုတော့ကပူရိုဘက်ကကသာတာလူရှိတယ်လို့ကျောင်းထဲတော့ဘက်ကကသာတာလူရှိပါနော်ဒါတော့တကယ်ကြီးကိုရှင်းတမပါပဲဗျာနော်ကဲကျွန်တော်ဒီကျဆတ်သားလို့ပဲနော်ကောင်းကလေးတက်တာပဲဝိုက်ဟုတ်ပါတို့ပွဲတော့ရှင်းကောင်းသွားနဲ့အားပေးကြမှာပဲနော်ကဲတရေကားပဲဗျဘိုက်ပါဟုတ်ကဲ့ပါဗျကဲ point ဟုတ်ပါတို့ကားနိုင်တယ်ရန်ကုန်ဘူးဘူးဘေးဟေးဟောင်းတော့
ာနဲ့ပဲလက်ထိထားခဲ့တယ်ဗျာနော်မဟုတ်တော့ကပလူတော့ဝဲသိမ်းပါဗျာနော်အခုတော့ဟုတ်ပွိုင်လားဟုတ်ပွိုင်လားမင်္ဂလာဟုတ်ပွိုင်ပါဟုတ်ပွိုင်ပါနော်စာပေနဲ့ဒီမဲ့ရတာစံကိုလေးတကယ်လို့စိတ်လုံးချမ်းနေစာပေဖြစ်မလားတော့ပြောပြအောင်ဗျာတကယ်လို့ငါတကယ်စိတ်လုံးချမ်းနေနေမှာတွေ့ရတယ်ပုံစံမျိုးပေါ့တယ်ဗျာအဲ့ဒါကိုကြည့်ရကိုကြော်တိရတပွဲတစ်ခါမှာနော်အဲမှာတော့ဆက်ပြီးအလုံးလုံးပြီးသူပြန်ဆင်းမလားဆိုတာကတော့ဟုတ်ပွိုင်မယ်ဗျာနော်ဆရာလေးကနေဝဲဆိုရင်ပြောပါဘောင်းဘောင်းချောင်းနိုင်ကြတဲ့အတွက်ကျွန်တော်တို့ရရှိမဲ့အမှတ်ကိုတော့သုံးချောင်းလိုက်ရည်ဖြစ်ပါတယ်နော်စံကိုလေးကတော့ဖြစ်ပါတယ်နော်တကယ်ပဲအံ့ဩပဲကောင်းပါတယ်ကလေးကတော့တပါးလေးနှူရည်ပြော့ပွဲအတွက်ကြုံလေးလဲနည်းငယ်ပဲရှိနေလေးအတွက်တော့ကလေးအတွက်တော့စိတ်လှုပ်ရှားကြပါပဲနော်အာကလေးညမှာကျွန်တော်တို့ဆိုလဲစိတ်လှုပ်ရှားမှာပဲဗျာဒီပွဲဒီအမှတ်တွေကတော့ဟုတ်ကဲ့ဟုတ်ကဲ့ကဲအလားရှင်ရတော့ကျွန်တော်ပွဲတော့ကြေအံ့ဩဖို့ကောင်းပြီးတော့အင်းလိုက်အားရနဲ့အားပေးအောင်ပါနော်ကဲတရေကပဲဗျာနော်ဦးသားရေလုံးပါကျောင်းတိုင်းရဲ့စံကိုယ်တော်ရဲ့ဒီတမတ်အမယုအသုံးမချနိုင်ကြတဲ့အတွက်ကတော့ကျွန်တော်တို့လုံးဝကိုမလာ point ပို့ပါတော့နော်ရစီပါဗျာနော်ဒီတော့အမကတကယ် point ပို့ပါမယ်နော်ကဘလူရဲ့ဟုတ်ကဲ့စပစ်ပါဟုတ်ကဲ့ဒီကနေ့ကဘလူရဲ့ပွဲစဉ်စပစ်တယ်တော့ကြည့်ရမယ်နော်ကဘလူရဲ့စပစ်နေတဲ့အဆုံးတက်သွားလားဆိုတာကတော့ချောင်းမာတော့ဒီဘွားတွေကတော့ဒီကေကိုစိတ်လုံးရှားပြီးတာဖြစ်ပြီးတော့ရင်ပေါ်မှုအကောင်းဆုံးပွဲလို့ဆိုရမှာတယ်နော်ကဘလူးလက်ခုပဲလေးတို့ကလည်းနော်ကျွန်တော်ဂိမ်းကအမှတ်ယူတော့ဆုံးရှုံးလိုက်ရတယ်မြင်လားနော်တကယ်ဖမိုးဖြုတ်ချင်းတောင်းတယ်နော်ကျောင်းတိုင်းရှိကိုအဲ့ဒါကိုကျွန်တော်တို့ကတော့တန်ပါဟုတ်ပွိုင်ပါမယ်နော်ကျောင်းတိုင်းစားပြပါဘာလို့နိုင်ပါမယ်နော်ကဲအခုတော့ကျောင်းတိုင်းစားပြပွိုင်ပါဟုတ်ပွိုင်ပါပွိုင်ပါတော့
ားကြိုက်မယ်နော်ဝမ်တက်ပါဗျာဒီနေ့ကျန်းဖြစ်သွားပြီနော်โดนเลยครับโดนเลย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 好了
ก็ไม่รู้ดีนะครับก็ไม่จะได้เชียร์ได้ก็เลยช่วยจะเชียร์คนนี้ก็ก็ไม่จะได้ก็ตัวนี้ตัวนี้เนาะเดี๋ยวสังกูเนี่ยสาบิปยองทัวร์ตุยไปเนาะจังได้สาบิปทัวร์เนี่ยสังกูยองทัวร์ตุยอ๋อบ่ตุยอ๋อบ่มาตุยอ๋อบ่สังกูเนี่ยสาบิปก็เราเววาผิดแล้วตุยอ๋อบ่เนาะนี่ได้แล้วก็นะไอ้ไหนได้ไปยิงไกลเลยกว่าจังได้ก็ใส่ลงชานเนี่ยสังกูเปียงแล้วเผี่ยวแล้วซาเบะตะลงอยู่ช่วยไว้นะเนี่ยปกติเนี่ยก็ตะแกยอยู่สังกูตัวเนี่ยก้าวหมดแล้วนะซาเบะย้อเลยตัวเนี่ยกูก็เบเล่ดีย้อมาวะกวยออกมากวยออกมาไม่ดีกวยออกมาแกจังได้ซาเบะเปลี่ยนเปียงทุบมาเลยเนาะแกมาแล้วมาดูตวยออกมาเลยเนาะออกมาเลยโอเคไซส์นี้มานี่โอเคจองได้ซาเบะซาเบะเนี่ยเลยวีดได้เลยเนี่ยเลยมาแล้วตวยออกมาดูไปเลยเนาะตวยออกมากูเจอปวยกระดาษอยู่เนาะตะไนเนี่ย19นาทีชี้ได้เฉยมาแล้วอะมาดูตวยออกเนี่ยไปแล้วရှင်ပြန်ရဲမယ်เนาะโอเคကျွန်တော်ကတော့ตะไนควဲ5นาทีชี้ไว้เนาะครับครับครับใช่ดีอ่ะပြောไปล่ะเออตะไนควဲ5นาทีบาကျွန်တော်เนี่ยจองได้ซาเบะก็ဝင်แล้วตะลงแล้วเนาะไม่ဝင်แล้วตีเลยล่ะเนาะตัวเลยยิงပြီးတော့ทูโอ้กระปรูซาเบะบ่ဖြုတ်ไล่อะเปียนโทไล่เนี่ยต่อมาเนาะจองได้ตวยโอ้บ่มาดูตวยโอ้บ่เอ้ตายเอาบ่ตายเอาขอได้เว้ยเนาะว้าดีดีดีตะนานเนาะโอเคเนี่ยพ่อมีญาติแล้วก็เนี่ยเค้าก็ไม่ได้ไม่ได้โอเคอุ๊ยนี่อุ๊ยดาเล่ตวยขอได้ตะบงเนาะดิคลีอ่ะก็ได้ก็ได้ชี้น่ะก็ได้ย้ายเหยดิเนาะเอาสมมุติว่ามาตวยออกบ่เว้ยเนาะตะละโบเลยชื่อน่ะเนาะดิคลีอ่ะเฮ้ยโอ้มาเนาะจองได้ซาบิก้าวไปเลยโอเคมาแล้วเป็นตัวออกมาเนาะโอเคเราเราวางาชินตู้ก็တော့วางาชินตู้ก็เนาะไดกุทู้ก็တော့อสังโกบาเนาะเก้ก้าวมาเนาะไซโกเนี่ยวางาชินตู้ก็တော့ชูโรเวตองๆชูชินเนี่ยเนาะแล้วตู้ก็ตะเกยอยู่อัดเสร็จแล้วเนาะไกลเนี่ยดูเนี่ยเราเจอเนี่ยเสียอะไรเนี่ยเยอะแต่เอาชื่อเนี่ยชื่อเต็มๆเนี่ยชื่อเต็มๆเนี่ยวาตนาชินเนี่ยก็ไปสายมีดีโกไปดีโกนานมาเนี่ยอยู่วงยกตาได้สังโกเลียวเนาะชื่อไล่ตาတော့ตะแกสังโกเลียวတော့ตะแกอยู่ลงงวยเนาะอาผิดสิบาเนาะอ๋อมองกระดานมาเลียวผิดเนี่ยတော့อติแม่ปิดได้บ่เนาะสุชาได้จ้ะตวยอ้อบ่ไม่ตวยอ้อบ่เปียโอ้มาเลยจองไก่ตัวออกมาเนาะจองไก่ก็รอแล้วออกมาเลยเนาะยิงน่ะยิงน่ะโคเปรออกมาได้ก็ไม่รู้จะเว้ยออกเลยเนาะโอ้โหเหี้ยน่ะไม่ใช่เหี้ยน่ะเหี้ยน่ะตัวออกมาช่วยออกมาดูบ่ก็มาเลยแซกูเบลีออกมาเนาะเบลีอ่ะတော့တို့จอนายเนี่ยဖြုတ်ရှင်းတော့เบลีเนี่ยဖြုတ်ရှင်းတော့เบลีရဲ့ရှိခွင်တော့ထိုးခဲ့တော့တကယ်ကြီးကောင်းပါပါเนาะမဟုတ်တော့จองได้တော့အမှတ်တက်မှာเนาะจองได้တော့မဟုတ်ဘူးโอเคว่ากันแล้วจะอยู่แล้วจองได้ก็ก็ตะตองไว้ก็ดูแล้วก็ชื่อเราตะตองไว้ชื่อชื่อนี่นะเนาะก็ดูออกมาสิเนี่ยมาดูตวยอ้อบ่ตวยอ้อบ่กับบลูซาเบะเออเฮาเด้เฮาเต็ดๆเต็ดๆเลยสายหมองน่ะเว้ยแกกับบลูซาเบะก็เราเววาเพียงแต่ตัวตวยอ้อเว้ยเปียมาดูตวยอ้อบ่เว้ยเนาะ
party to a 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 Thank you.
他们干的路，你咋呢？越路去的干嘛？干嘛背了没有呢？干嘛背了咱那干多没？三个，三百两，两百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 ，
ไปเลยสิปูไก่เนี่ยมั้ยไปเลยสิปูไก่ไล่สังกูไปเลยสิปูไปเลยสิปูชอบไล่เอ๊ะจองเสียแล้วจองได้กูเนี่ยไปเลยสิปูไปเลยสิปูชอบไล่เอ๊ะจองได้ซ้ําไม่โทรแล้วเนี่ยสังกูเปียงโทรเข้าเลยเนาะเนี่ยสังกูซ้ําไปป่ะ